မေရိကန်မင်းသမီးကြီးမယ်ရစ်ဖရီကကဘာကြီးကမမမီယာကိုလိုအပ်တာထက်ပိုလိုအပ်တယ်လို့ပြောလိုက်ပါတယ်။ဒါကိုဇူလိုင်လ16ရက်နေ့ကလန်ဒန်မှာလုပ်တဲ့မမမီယာဟီဝီကိုအကိန်းပြပွဲမှာပြောလိုက်တာဖြစ်ပြီးသူကဒေါ်နာအဖြစ်ပြန်လည်ပါဝင်ခဲ့တာဖြစ်ပါတယ်။မင်းသမီးကဒီရုပ်ရှင်သစ်ကိုပိတ်သက်တွေတောင်းတောင်းဖြတ်ဖြတ်အားပေးခဲ့တယ်လို့ဆိုပါတယ်။2008ခုနှစ်ကထုတ်လွှင့်ခဲ့တဲ့မမမီယာရုပ်ရှင်ကြောင့်စိတ်နှလုံးသိမ့်ပိုက်ခံလိုက်ရတဲ့ပိတ်သက်တွေဟာ Gimme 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 ဆိုပြီးငိုခဲ့ကြပါတယ်။ဒီရုပ်ရှင်ကိုစေစုနှစ်တစ်ခုကြာစောင့်ဆိုင်းပြီးချိန်မှာတော့ဒီလမှာအောင်အောင်မြင်မြင်နဲ့ပိတ်ကားပေါ်ရောက်လာနိုင်ခဲ့ပါပြီ။ It's really unbelievable. ဒါကထူကယ်ပြီးတကယ်ယုံနိုင်စရာမရှိပါဘူး။ဘာလို့လဲဆိုတော့ကျမတို့နောက်ဆယ်နှစ်ကြာတဲ့အခါပြန်လာရမယ်လို့မတွေးခဲ့လို့ပါပဲ။ကဘာကြီးကမမမီယာကိုလိုအပ်တာထက်ပိုတယ်လို့ထင်ပါတယ်။ Abba, you know, it's the music. ဒါက Abba ပဲ။ဒါကဂီတလေတဲ့ဝင်လှောက်ရှားစေတဲ့ဂီတအကြောင်းတစ်ခုခုရှိတယ်။ဒါကຫນွေဦးအကြောင်းပြီးတော့တယောက်နဲ့တယောက်ချစ်ကြမယ်အချစ်တွေဆုံးရှုံးသွားမယ်နောက်တော့ဘယ်တော့မှမဆုံးရှုံးတော့ဘူးဆိုတဲ့အကြောင်းပေါ့။မူလမမမီယာဇလန်းတွေလိုပဲဇလန်းတစ်မှာ80ပြည့်နှစ်တွေကစွီဒင်စူပါအဖွဲ့အာဘာစီကနေလာတာဖြစ်ပြီးရှဲကမီရှူမီဘန်တွေနဲ့ပြည့်နေတဲ့ကောင်းငင်ရှေမှာ1986ခုနှစ်ကဖာနန်ဒိုတချင်းကိုဖျော်ဖြေနေတဲ့ဇက်ဝင်ကန်ပါပါတယ်။လန်ဒန်ကပြပွဲကိုတက်ရောက်လာခဲ့တဲ့သူတွေထဲမှာတော့ပထမတကားမှာအလုပ်လုပ်ခဲ့တဲ့ဂီတဆိုင်ရာထုတ်လုပ်သူတွေဖြစ်တဲ့ Rita Wilson, John Hanks တို့လည်းပါဝင်ခဲ့ပါတယ်။ Mamma Mia, Here We Go Again ရုပ်ရှင်ကို American နဲ့ Britain ရုပ်ရှင်ုံတွေမှာဇူလိုင်လ20ရက်နေ့ကစပြီးပြသသွားမှာပါ။